တင်ကျင်းတို့အလုံးမဲမိင်္ဂလာပါ Animass Anime ကနေကြည်စုလိုက်ပါရတယ်။ဒီနေ့နေစပြိမဲ Anime ကတော့ Taketerring ရဲ့ Episode 21မဖြစ်ပါရယ်။ Sayuri လည်းအဲ့အသားလုံးတွေကရှာမီကိုတတ်လိုက်လို့ပေါ်လာတာပဲဖြစ်ရမယ်။ဒီတရေကအဲ့အစစ်နေထဲမှာအကြံဆုံးတစ်ကောင်ဖြစ်နိုင်နေတယ်။သူရတဲ့တိုက်ကွက်ကတားကောင်တွေကိုစပစ်ပြီးပူချန်းအောင်လုပ်လိုက်တာပဲ။ရုပ်ပုံတွေကိုအောင်ချယ်လိုက်ရင်အသားလုံးတွေဖြစ်သွားပြီးအဲ့အသားလုံးတွေကိုစားလိုက်တိုင်းပူချန်းလာမှာပေါ့။ အားလို့ပုံနေလဲစောက်ထမ်းမှာပေါသွားပြီဆိုတော့သူ့ရဲ့ဂျင်စာကလည်းမလို့မြောက်နိုင်တော့ဘူးဒါပေမဲ့ငါတို့ရဲ့အယောက်တီကအခုချိန်ထိကောက်ကွယ်ပြီးနိုင်နေသေးတယ်အယောက်တွေဖြက်စီးသွားရင်တော့ငါတို့လက်လစ်ပြီးအဲ့ဒါကြောင့်သူ့ရဲ့စောက်ကိုအရင်ဆုံးဖြက်စီးပြရမယ်အဲ့စောက်ကိုဘလို့ယူကြမလဲရုပ်တရရဲ့ရေရီကိုတဲကဆွဲခေါ်သွားခဲ့ပြီးလိုက်ကန်ဖို့လုပ်တဲ့ခီဒါတို့ပါဆွဲခန့်နေရကလက်ချောင်းချုံနဲ့ပြန်တိုက်ခိုက်ပေးမယ်ထဲချုပ်ခံလိုက်ရတာကြောင့်အယောက်ပေါလွကျသွားခဲ့ရတယ် ချီရကာထိတ်ကိုဆွဲခေါ်သွားလို့လည်းပင်အိပ်ပြီးတိုင်ပတ်နေတော့လာကူပေးမခိသားတို့ပါဖန်ထုတ်ခံလိုက်ရပြီးညရဲ့ပါတက်လာလို့တိုင်ပတ်နေကြတယ်အဲ့ကိုအရုပ်ကိုယူသွားပြီးယာယီကိုသွားခဲ့ ကောင်းပြီငါပြန်လာခဲ့မယ်အဲကိုဘတိုက်ခိုက်ခံလိုက်ရလို့အယူကပျက်စီးသွားခဲ့ပြီတပီလိုက်ခိုက်တာကြောင့်အိမ်မရှိတဲ့တရေမအန္တရာယ်အယူကိုထိသွားခဲ့ပြီပဲကာဘင်းနေခဲ့တယ်အဲကိုကယ်ပြီးလိုက်လို့ဖန်ထားတဲ့တရေလက်ကိုဖျက်စီးနိုင်ခဲ့ပြီးခီတာရိုကိုတော့ခဲ့ပူလုံနေတော့လိကားဘော်ကနေပြစင်းတဲ့အဲကိုလေတရေဖဏိထားတဲ့အခန်းတစ်ခုထဲမှာပြည့်မိသွားခဲ့တယ်အခန်းထဲကတရေတွေကအဲကိုကိုတပူလုံနေတော့ရေရီကတကားကိုဖျက်မိဝင်လာခဲ့ကအယူထဲကတရေကတိုက်ခိုက်လိုက်လို့လွသွားကြတယ်ခီတာရိုစီရောက်တာဖန်ထားတဲ့တရေလက်တွေကိုဖျက်နေတော့ကောင်လေးတရေကတိုက်ခိုက်လိုက်လို့အဲကိုကကျိုးနေရလိုက်တာစောင်းနဲ့အသားလုံးတွေလည်းမြေထဲကိုပြုတ်ကျသွားခဲ့တယ် ရှယ်ရီကကျွတ်နဲ့ထည့်ပြီးကျွေးနေတော့အဲ့ကိုပါရှားလာပြီးသဲရဲလေးတင်းသွားလို့သူ့ရဲ့အစွမ်းကိုမြင်းလိုက်ကထုလိုက်တယ်။ဂျန်ဆိုင်တာအလုံးဖြစ်သွားတယ်။တခြားတဲ့ရဲကိုထုသွင်းလိုက်ရင်အလုံးမဖြစ်နိုင်ဘူး။အဲ့တော့ तू နဲ့လိုက်ဖက်မယ်အစင်စနဲ့သဲရဲမကကိုပဲထုသွင်းရမယ်။စင်စာတိုင်းမှာစောက်လိုက်ပျက်စီးသွားပြီဆိုတော့အခုချိန်ကငါတို့ပြန်တိုက်ခတ်ရမယ်လေ။အရှုပ်ကိုထုတ်လိုက်တော့သဲရဲမလည်းအစီကအနေနဲ့တို့ထွက်လာခဲ့ကဝွင့်ညုံစုံတဲ့လက်ပြရိကသူ့ရဲ့နာမည်ရှိနေကြတယ်။ တယဲမရဲ့နာမည်က Orion တကူချရွေးခဲ့တာကလုံခဲ့တဲ့တစ်နှစ်ကပဲသူစတဲ့ပစ္စည်းတွေကိုလိုက်ဝယ်ရင်းနဲ့တယဲကက်တဲ့မှန်တဲ့ချက်ကိုခြေရွေးခဲ့တယ်လေအမှန်ကိုပိုက်တဲ့လူတိုင်းအသက်မြန်ချီးတွားကြတယ်တလားချတော့ငါရဲ့အခန်းထဲကဝဉကြီးတွေကိုစားပြီးအစွမ်းထတဲ့အညှူးကြီးရဲ့တယဲမဖြစ်သွားခဲ့တာပဲ တယဲမ er so okay. ားလည်းတိုက်ခိုက်ခံလိုက်ရလို့မျက်နာကပြည်စီသွားခဲ့ပြီးရှယ်ရီဘာထိသွားတာကြောင့်ခီတာရိုကဝင်ကယ်လိုက်ရတာတယဲလက်နဲ့ည í ပါလာတဲ့တယဲမားရဲ့အသားစားကအသာလုံးနဲ့ဖြစ်ပြောင်းသွားခဲ့တယ်။သူ့လက်နဲ့တက်လိုက်တဲ့အရာတွေကိုအသာလုံးဖြစ်အောင်လုံးနိုင်တယ်။သူ့လက်နဲ့မထိမိအောင်အဝေးကနေပဲတိုက်ကြဆိုတယဲမားရဲ့မျက်နာကကွာချနေပြီ။ဟာ၊လက်ပြတွေရှားလိုက်ပြီဆိုတော့ဂျင်ဆန်ရဲ့ပထမဆင်းကစနေပြီ။အားလုံးဒီကနေပြေးကြမယ်။လက်ပြတွေကဝွင့်ကြီးတွေကိုဆော့ယူနေပြီ။ကောင်လေးတယဲရဲ့လက်တွေလည်းလက်ပြတွေကြောင့်အာနေသွားခဲ့ရတယ်။လက်ပြနဲ့ထိမိတဲ့ပသူမစိုးအတတ်တက်တဲ့အဆုတ်ခန့်လိုက်ရလို့အုံမြင့်မြန်ကြတယ်လေ။ အတတကြီးကပဲတယဲမကိုပြန်ကောင်းစီပြီးသူမရဲ့ဂျင်စာတက်ကွက်ကိုအဖစ်စေတယ်။ယန်သူကပူဆွမ်းလိ၊သူကပူချန်းလိပဲ။ကောင်းလေးတယဲလည်းတယဲမရဲ့အသားစားတွေကိုစားထမ်းပြီးတော့အန်ထွက်လာခဲ့က။မဖြစ်တာလေဟ။ဂျင်စာရဲ့ဒုတိယအဆင့်ကပလေယော့ကကြောင့်ပဲ။တယဲမမပတိခိန်းကဖြစ်ခဲ့တာမျိုးပေါ့။သူမကဆင်းရဲတဲ့မိသားစုကလာတဲ့မိမချောလိပြိတ္တစာဖြစ်ရောင်းခံခဲ့ရတာ။ကောင်းလေးတယဲလည်းဒီထဲကဝွင့်ကြီးတွေကိုစားလိုက်ပြီးတယဲမကိုတက်ခိုက်လိုက်က။ရလာတဲ့အသားလုံးလေးကိုမထပ်စားလိုက်တာကြောင့်ပူချန်းတော့ခဲ့တယ်။တယဲမလည်းလိပ်ပြာတွေကြောင့်ပြန်ကောင်းသွားပြီမဲ။စရိုက်ချွေးခံလိုက်ရလို့လစ်နေပြီးသူရဲ့လိပ်ပြာတွေကြောင့်ပဲတဖြ ကမ္ဘာနဲ့ကျင်းစာကိုတက်တရအစင်ဖြစ်လာအောင်လို့တဲမကိုစွတ်ပေးလိုက်ပြီးပြဿနာ ಇದೆ ကိုပုံကိုပြန်ပြင်လိုက်ရလို့တဲမလည်းရှင်းသွားခဲ့တယ် တေးမရဲ့ဒေါတာကြောင့်မိတော့တွေထွက်လာခဲ့ကအတိတ်မှာတော့အူရီယန်တို့စောင့်ကြမြည်ကိုခူရီနိုင်တို့ခေါ်ခဲ့ကမှလေးတစ်ယောက်ကတပည့်ခံဖို့ျောင်းလာခဲ့ပြီးအလားပါဆုံးသူတယောက်ဖြစ်လာအောင်လို့ကြိုးစားဖို့ဆုံးမရင်းနဲ့မှန်တဲ့ချက်ကိုလတ်ဆောင်ဖြစ်ပေးလိုက်တယ်။ဒီနေ့မှာတော့လူတစ်ယောက်ကအူရီယန်နဲ့လက်ထပ်ဖို့အတွက်ရွှေတွေနဲ့ကံလန်းနေတာကိုမြင်လိုက်ရတဲ့ခူရီနိုင်လဲမနာလိုဖြစ်သွားပြီးအချက်ထမ်းမှာစိတ်ခတ်လိုက်တာကြောင့်လက်ထပ်ပွဲပြတ်သွားခဲ့ကအထင်လွဲသွားပြီးနှိမ့်ဆက်တာကိုခံလိုက်ရတယ်။အဲနောက်မှာတော့ပလေယော့ကပါကူဆက်ခံလိုက်ရလို့သူမရဲ့အလှတွေလည်းပျက်စီးသွားခဲ့ပြီးစိတ်ကို့ဘငွေလိုတာကြောင့်မြို့ထဲမှာလိုက်တောင်းနေရင်းနဲ့ခူရီနိုင်နဲ့ပြန်တွေ့ခဲ့ပေမဲ့အူရီယန်ရဲ့ Kirin9 ကသူမလုခဲ့တာတွေကိုပြန်ပြောလိုက်တာကြောင့်အပြစ်မှောက်ကိုသိလိုက်ရတဲ့ Orion လည်းနှာချေသွားခဲ့ပြီးလက်စားချေတဲ့အနေနဲ့ Kirin9 ကိုမီရှုတက်လိုက်တာသူမပါလောင်ချွမ်းသွားပြီးစိုင်းတဲမှာတည်ဆုံးခဲ့ရတယ်။ဂျင်စာရဲ့တတိယအဆင့်ကိုကျောက်သွားပြီးဂျင်စာရဲ့နာမည်က Longjuan San အိအစုံလိုက်ကြိျှုပ်ပေးခဲ့ကြောင့်တငငယ်ချင်းတို့အောင်းငုံအထူပချူးတင်ရှိပါတယ်